ဆက်သွားလေးတယ်ဟုတ်လားခါတော့တော့ဒီနေရာဒါကိုမင်းဟုတ်ဘူးဒီလမ်းမဟုတ်ဘူးဟာတော့ဂျီရားနေတယ်ထိုင်ဖုံအကုန်မိပြီလားထိုင်ဖုံမိပါဟောတော့ဆိုင်မှာပြန်တော့ပါခဲ့တော့တောင်တောင်ရောက်တော့သူမိချင်မှာမိတယ်တောင်တောင်ပေါ်မှာကျတော့လိုင်းကောင်းတယ်မိတယ်ဘောလုံးမှာမဟုတ်ဘူးစာရုံးတက်ထိုင်ဖို့မဟုတ်ဘူးအဲ့ဘောလုံးကဖုန်းလိုက်မှာပါဆိုတော့ဒီတောင်ထဲရောက်ရင်အဲ့ဒါသူဖုန်းပြောပြီချက်ပြီဆံမကန်လူနဲ့